Santa. Suelan de,
asego, adango, anango, ayadango, dvitigo. Era raga, ¿vale? No, raga, ¿vale? Asema, tala, tala. De hecho, ya, ya, asembo, mate, miro, suena, mu, yashi, ya. El goma, vaya, mu, nete, mu, tamme, mu, yashi, ya. Sadhana
ွဲသွားတဲ့အခါကျတော့ဖြတ်လို့မရတော့ဘူး။နော်အဲ့ဒါကအနည်းငယ်ဒါကကိုကျေးဇူးပြုတာနဲ့တစ်ခါနဲ့တည်တဲ့အချိန်ထိဒါနဲ့ကိစ္စပြီးသွားတာ။ပြီးတော့အတွေ့အထိတဲ့။တွေ့အထိကြတော့ဒါပုဂ္ဂိုလ်ရဲ့တွေ့အထိတမကပါဘူး။မိမိရဲ့ထိုင်စရာအိပ်စရာနေရာသင်္ကေတမှုတွေရှိအောင်လူဉာဏ်ဉာဏ်ရှိအောင်မိမိရဲ့ဝိစားရတဲ့ဝိစားတွေဒါရှိကြပါလေနော်ဒါကြောင့်ဒီဝိစားမျိုးမှာအမြဲတမ်းအဲ့ဒီပုံမှာဝိစားပုံမှာတွေ့ထီပုံမှာပြီးတော့ဆိုဖာတို့ကလေးတို့ဒါနေရာဌာနပုံမှာဆွဲလမ်းမှုရှိတဲ့အတွက်ကြောင့်အဲ့ဒီပုံမှာပဲตายหมดอนันตชีวิตอ่ะเนาะตะแต่ลงมาเว้ยเนาะที่อุษาเนี่ยที่กระไดเนี่ยที่กระเดเนี่ยสาธิตไปหมดดาเลสเวลาหมดจีบว่าปิรุเนตบอชีมาอะเราเซมว่าตางออนันตวายตางอตุทีโอะอะงาบะอายุตางอโหเตยอกมาสเวลาเนี่ยนิดเด็ดตั้งแต่ดีดากะเตยရှိစေပြီးတော့ဒီလာကတရားတွေကြီးမားတယ်ကြီးမားအောင်ဆွဲတယ်ဆွဲအောင်ဒါတော့ဘုရားကျေးဇူးပြုပြတာနားတော့ဘာလဲဆိုတော့ဒါကမိမိအင်္ဂယာဒါနမှာစဉ်းစားကြည့်အင်္ဂယာဒီအလှပါတွေပြင်ဆင်ထားတာမရှိဘူးလားရှိရှိတယ်အစုံပါပဲပကြီးကားခြင်းနဲ့တစ်မျိုးပါနေတဲ့တစ်မျိုးစုံနေတာလေအဲ့ဒါလည်းကြည့်ရတာအာရုံမှုမရှိဘူးလားရှိတာရတာကပါပဲနော်ကိုယ်အိမ်မှာလှလှပါပါနေပြီလေကြည့်လိုက်ပါကြည်လို့တာရလို့အဲ့ဒါရာကပါပဲနော်ရာကအဲ့တော့အဲ့ဒါကစိတ်ဖြစ်တဲ့ခါကျတော့ဒီနေ့စဉ်နဲ့မြင်မြင်နေရတာရာနဲ့တော့နေ့စဉ်နဲ့ဗလာကစိတ်ဖြစ်နေတာပေါ့နော်ဆက်လက်ပြီးတော့ကောင်းတဲ့ကောင်းအောင်လည်းဝင်ပြီးတော့စူးစမ်းကြဘူးလားစူးစမ်းကြတယ်စာတော့ဘာမှရှိပါဘူးအိမ်ကဘာနောက်ပိုင်းညာနှစ်ကများလာပြီဘာဖြစ်သွားအင်ဂျီရှိတဲ့ပုံပုံများအိမ်ကဘာဖြစ်သွားလဲရတဲ့ဖြစ်သွားတာဆုံးနေတာပဲဟုတ်လားရတဲ့ဖြစ်သွားပြီဆုံးနေတာလေအဲ့ဒါ decoration တွေလုပ်အဲ့ဒါရှင်းရှင်းမှဖြစ်တဲ့ရာကညာဆွဲလမ်းမှုနှစ်တက်မှုတာယာမှုမတတ်တဲ့မှုရှိတဲ့ရာနောက်နောက်မှာရာဂတရားဖြစ်ပေါ်လာတောင်းတမှုဆွဲလမ်းမှုဖြစ်လာတော့ကျေးဇူးပြုပေးတာအဲ့တော့ယူယူအိမ်မနေပြီးတော့အပြတ်တရတဲ့လူဖြစ်သွားတော့ပေါ့နော်ဒါရာဂနဲ့ရာဂကျေးဇူးပြုဖို့ဒါဒါရကလေးပေါ့ကြာနေမှာတော့ဒါတိပတိပေါ့စုံနေတာပဲနော်ပြီးတော့ဒေါသကနေပြီးတော့ဒေါသကျေးဇူးပြုဖို့ပြောကြရအောင်တချို့ကဒေါသဆိုတဲ့နေရာမှာဒီဒေါနဲ့မောနဲ့ဒေါသထွက်မှတကယ်မဟုတ်ပါဘူးဒေါသဆိုတဲ့တရားဟာလေအခုဦးနဲ့ပတ်သက်ပြီးတော့ဘုဟုသူနဲ့ပတ်သက်ပြီးတော့ဆိုရင်မူဒီဖြစ်လာတာလေဒေါသပါလေတော့စိတ်မချမ်းသာဖြစ်တယ်ဆိုတာလေဒေါသပါလေဝန်နေတယ်ဆိုတာလေဒါလည်းဒေါသပါလေနော်မူရိုးတာဆိုတာလေဒီဘုရားတော်ကပါလေ။နောက်စိတ်ကြီးတွေစိတ်မကောင်းပါဘူး။စာလုပ်ခြင်းပေါ့။အဲ့ဒါဒေါသသူ့ရဲ့အစင်းသားဒါအနေနဲ့တော့ခွာတာပေါ့။နောက်ဒီဘုရားတော်ဒေါသပါပဲ။အဲ့ဒေါသကိုအကြောင်းပြုပြီးတော့ဒေါသဘယ်လိုဖြစ်လာလဲဆိုစဉ်းစားကြည့်။ကိုယ်မနဲ့တက်တဲ့ပုဂ္ဂိုလ်သူတယောက်ရှိလာမယ်ဆိုလို့ရှိရင်အဲ့ဘုဂုမြားလို့ရှင်းပြတဲ့နေမလဲစိတ်ရချမ်းသာပါလားစိတ်မချမ်းသာပါဘူးအဲ့တော့ဒေါသအရင်ခံလာတာကိုငါကဒေါသမှမရှိဘူးဆိုလို့ရှိရင်သူ့ဘောမှာဘယ်လိုမှဒီမကျေနပ်ဘူးမနစ်တဘူးလုံးဝမရှိဘူးဆိုရင်တော့ဒါဒေါသမဖြစ်ဘူးတော့လည်းဒေါသဖြစ်စရာမရှိဘူးခုကအဲ့ဒီပုဂ္ဂိုလ်ဘောမှာမကျေနပ်ဘူးဒီဒေါသတရားရှိနေတဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်မြင်တိုင်းမြင်တိုင်းဒေါသကြီးမလားကြီးတာဆိုတာဆက်လို့ပြောပါမယ်
ကိုယ်ကိုယ်ရေးနေတာသာမန်ဘာသာခွင့်လာတယ်အဲဒါဘာသာဘာသာကျေလို့ပြောတယ်အဲလူရဲ့ခန္ဓာကိုယ်မမြရတော့ပါပဲသူ့ရဲ့နာမည်ကြားရတော့ပါပဲကြားကြည့်ပါဦးလားကြားကြည့်ဘာသာရှိနေတာလေအဲ့လိုအတန်နဲ့မကြားဘူးအတန်ကြားရင်စိတ်ကပြေးရတယ်အဲ့ဒီမနာလိုဘောဓာတရားစာဖြစ်လာတာ။နော်အဲ့ဒီဘောအကြောင်းသူရကောင်းကြောင်းဖြစ်ပြီ။တရားကလာပြောနေစေဝန်သားတော်ဖြစ်လာမှာ။နောက်ဘုံတော်။အဲ့တော့ဒေါသအခြေခံရှိလာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒေါသအကြောင်းခံပြီးတော့အဲ့ဒီပုံကိုလည်းပတ်သက်လာလို့ရှိရင်သူအစင်းကိုပဲပြည်ရမြည်အောင်လည်းကြားရကြားရတရင်းမဲကြားရကြားရဘူး။အဲ့ဒါစိတ်ကဒေါသဆိုတာဘုံဘုံဖြစ်တာ။ရှိရှိမှဖြစ်တဲ့ဒေါသတရားနောက်နောက်ဖြစ်တဲ့ဒေါသတရားကိုဒီလိုပြုပြလာလို့ဆိုလိုပါတယ်။ဒါဒါဒါနော်။နောက်ဘောဟောကြတယ်။ရှိရှိမှဖြစ်တဲ့ဘောဟတရားနောက်နောက်မှဖြစ်တဲ့ဘောဟတရားကိုသူကအာဇီတော်ဝိညာပိယာအထောက်အပံ့ပြုကျေးဇူးပြုတာဘယ်လိုကျေးဇူးပြုလဲဆိုတာဘောဟကအမှန်တရားကိုသိတာ။နောက်အမှန်တရားကိုယ်ဝိရာပုံပြညာမပါဘူးဒါတရကထုတ်စီရတာအများကြီးပါလေအဆိုကြပါလို့ဗျာမကြည်ညိုတဲ့နဲ့မလေးစားတဲ့နေရာဌာနမကြည်ညိုတဲ့မလေးစားတဲ့ပုဂ္ဂိုလ်အဲ့ဒီဌာနအဲ့ဒီပုဂ္ဂိုလ်အဲ့ဒီရံထုတ်ပေါ်မှာကိုကသွားပြီးတော့ကြည်ညိုမှုလေးစားမှုရှိနေတယ်ဆိုလို့ရှိရင်ဒါကခေါ်တယ်မောဟပဲအဲ့တော့မှားကမှားမဟုတ်တာဟုတ်ထင်ပြီးတော့ပါဠိစာအဲ့တော့ပြုပါလေဒါပုပ္ပတဘောကအောင်ဒါလောကဆိုပြောရတယ်နော်လောကဒေါသဆိုပြောရတယ်မောဟကြောင့်များတော့အေးတွေ့ပြီးတဲ့ဆိုတာဘယ်လိုပါလဲအဲ့တော့တာရကမထုတ်ဘူးဆိုရင်တော့တဘောဘောအိမ်ကနော်။နော်။ဒါမှမဟုတ်များဖို့ဒါတာရကတခုထင်ရှားပြောရမယ်ဆိုလို့ရှိရင်ကုရောပြောရအောင်။အရင်ကဒီပေါ်မစဲရောဒီမှာတွေ့ဘူးပါလေ။နော်။တွေ့ပြီးတော့ပြောရစီပါ။အလားမရောဘူး။အဲ့ဒီတော့ကဘုံရမဟုတ်ပါဘူး။ရသေးပါပဲ။ကောင်းမတောင်းချရည်ဆိုရရည်ရည်လေးတော့တပိတ်အောင်ဒီတော့ပါတယ်ပြီးတော့အဲတပိတ်ပေါ်မှာလေဘုရားမြတ်တိုင်ထွန်းပြီးတော့အဲလမ်းမတော်မျိုးနေရတယ်ပြရမှာဆုံးလာတွေ့လာအဲတပိတ်ပေါ်မှာပိုက်ဆံနေဟိုလိုကပိုက်ဆံကျွေးကလမ်းပေါ်ရှိတယ်လေမောင်ငါတပွဲမှာရနေစေတယ်အဲ့ဒါမှအဲ့ဒါမှတပိတ်ပေါ်မှာအဲ့ဒါမဆီတွေဟိုနောင်လူစီတွေကျက်စီတွေပြည့်တယ်ဘယ်လိုဘယ်အောင်နေထွန်းပြီးတော့တလှမ်းခြင်းနာလာတလှမ်းခြင်းနဲ့တကယ်ရဟန္တာလိုလိုပါလို့ ਨੇ ဟာလမ်းချောင်းကားတွေရတယ်သူ့ကိုရှောင်ရှောင်ပေးတယ်အဲလူတွေကဒီဘုဘဘဘထိုးရဲဆိုပြီးကားလည်းမကြောက်ဘူးလေကားတိုင်းမှလည်းမကြောက်ဘူးလမ်းလျှောက်တယ်တကယ်တမာတိရှိရှိနဲ့ဖြည်းဖြည်းတလှမ်းခြင်းလျှောက်အဲတပည့်ဘောကတော့ခုနဘယ်အောင်နေထွန်းတာလေပဲစားကြွေးနေရှိတယ်လူတွေကြီးညိုပေးတာပဲစားတို့ထဲကြတာဒါမှဘုရောလည်းဘုရောမစိတ်မသာပါအဲဒီကိုယ်တော့ပဲစားတို့ထဲထဲကြတာအဲ့ဒါပါလေစဉ်းစားကြည့်မောဟလားမောဟလားမောဟပါလေတကယ်တကယ်စာပေပရိယကိုတင်ညာရတဲ့ဘုန်းကြီးများဆိုတော့အဲ့လိုလောက်ပါဘူးစဉ်းစားကြည့်မလောက်ပါဘူးနော်မလို့ပါဘူးလုံးပုံနဲ့ချိန်မရှိပါစာကြက်နေရမစာချနေရတကယ်တကယ်တရားဘာဝနာပေါ်များအားထုတ်တဲ့ပုဂ္ဂိုလ်ဒီမှာဒီလိုပုံစံမျိုးနဲ့ပြဿနာလူကမှမလားဘယ်လူကမလဲချက်ဆရာကြီးအဲ့ဒါမလားအဲလုံးတဲ့ပုဂ္ဂိုလ်လည်းသူလည်းမသိဘူးနော်မသိလို့မချက်တာနော်မချက်တော့လုံးရဲတော့ပေါ့အလူတွေကလည်းကြီးညိုကြတယ်အဲတနေ့လည်းမဟုတ်သေးတိုင်းနော်အဲ့ဒါဆုံးမပြေနာဝေဇောမလေးယူယူဆောင်တော့ဝေဇောလူကနာဘာဘယ်သွားမှန်းတော့ပြောတတ်ပါဘူးအလူရဲ့ကြည်ညိုကြအဲ့ကြည်ညိုခြင်းဆိုတာဘာလဲဆိုတော့မောဟပါပဲအဲ့တော့
ဒီတိပြည်နေတာမိစ္ဆာဒီတိပြည်နေတာပေါ့။နော်အဲ့ဒီမိစ္ဆာဒီတိအခြေခံထားတဲ့အတွက်ကြောင့်ကိုယ်ငါတို့ဆွဲလာတဲ့အတွက်ကြောင့်ငါနဲ့ပတ်သက်လာလို့ရှိရင်အဲ့ဒါမခံနိုင်တော့ဘူး။နော်ရှေ့ဆက်ပြီးတော့ဒါငါပဲငါဥစ္စာပဲ။အဲငါဆိုတော့အမှန်တကယ်ကိုယ်ငါပါမယ်။အပင်ကြီးရောက်ကြစရာဘူးကြောင့်နော်။အဲ့ဒီတိပဲကြောက်ဝင်မနာကောင်းတယ်။နော်
ဒီလိုဒိဋ္ဌာန်နဲ့ဒီလိုပတ္ထနာဆိုတဲ့သုတ္တမှုတောင်းတမှုရှိနေမယ်ဆိုလို့ရှိရင်ဒါဘာလို့လောဘပဲကိုကုသူတွေကလောဘနဲ့ရောနေတယ်နော်တချို့များကြတော့လေဩဒီဒါနဒီလာဘာဝနာကုသူကြောင့်လူချမ်းသာဖြစ်ရပါလိမ့်မယ်ချမ်းသာဖြစ်ရပါလိမ့်မယ်ဗျာမချမ်းသာရပါလို့စသည်ဖြင့်သုတ္တမှုဟာဒီပတ္ထနာလောဘပဲအဲ့မသိတဲ့တောင်းကြမှာပေါ့နော်အဲ့တော့
အဲ့ပတ္ထနာဆိုတဲ့လောဘအစနာကြီးနဲ့အများကလောကီဘုံသားတွေမှာတော်တော်များများဖြစ်တတ်တယ်။ဒါမကောင်းတာလို့တော့ပြောမနေနဲ့။ကောင်းတာလို့တော့မှာပဲ။ဒါဉာဏ်တော်ကိုလည်းအတိအကျရေးချထားပြီးတော့လူဘုံနာဘုံမြမဘုံရောက်ခြင်းတို့လူဇာနာနတ်ဇာနာမြမဇာနာရခြင်းတို့ဒါရာထူးကိုလည်းစိစေအစနာလူခြင်းတို့ရခြင်းတို့ဤဝခြင်းတို့ဒါနာတွေတို့တိလတွေပေါများအားထုတ်မယ်စောင့်တည်ပဲဘာဝနာတရားပေါ်မြားအားထုတ်မယ်ဆိုလို့ရှိရင်ပတ္တနာလောဘပါလေ။အဲဒီလောဘဆိုတဲ့ပတ္တနာရှိနေတာကြတော့ရှင်းဆက်ပြီးတော့နေစဉ်နဲ့များဆူတောင်းနေပါလေ။တသက်လုံးဆူတောင်းနေပါလေ။အဲ့တော့ဘာဖြစ်လာလဲဆိုတော့ပဋ္ဌနာဆိုတဲ့ဒီလောဘတရားရှေ့ဆက်ပြီးတော့ဆက်ကဆက်ကပေါ့ဒီဖြစ်ပေါင်းရုံများဆိုတော့တက်တာအားလားလို့အဲလောဘဖြစ်အောင်ဒီပဋ္ဌနာမှုတွေဖြစ်အောင်ဒီစုတော်မှုတွေရှိနေအောင်ဒီမှာကျေစုတွေ့ပြတာတော်တော်များများစဉ်းစားနေကိုယ်ကိုယ်လည်းစဉ်းစားကြည့်ပါတော့အဲဒီမှာကောင်းတာလို့ญาณรู้นี้ซึ่งเอาในยานนาดีรู้ที่นาดาได้มาแล้วดาเอกมุจจโลกะเสร็จไปเนาะไอ้ผู้ดูเนี่ยรู้ดาออกมาเลยมาปาลาจริงๆเลยนะอะระมาปายะเนี่ยออกมาปายะเนี่ยออกตัวติยะนะคุณรากะโทนะโมหะมานะเดฏิวิปัตตนาสุเลยดีอาจารย์เตยาจอกน้อมๆมาဖြစ်တယ်รากะတော်ရောဘောမန္တလေးပတ္တနာကိုသူကျေးဇူးပြုတယ်ဆိုရင်ကိုတိရပေါ့အာဟုဝင်ပြီးတော့အာဟုကိုတည်ပြီးနေတာဖြစ်တယ်လားဖြစ်တယ်ဖြစ်တယ်မဟုတ်ဘူးဖြစ်တယ်မဟုတ်ဘူးဒါမဖြစ်တယ်မဟုတ်ဘူးဒါနာတနေနာထားလိုက်တနေစဉ်းစားကြည့်ဟိုးအရင်ပြီးခဲ့တဲ့နံပါတ်ကဘုရားနာမျိုးဟောတာပါလားဘုရားနာမျိုးနော်ဒီပါလေဆိုတော့ဒီရာဂဒေါသမောဟမာနလေးတွေပတ္တနာကိုကြောင်းပြီးတော့ဒီဒတမှုတွေခိုးမှုတို့ဒါဖြစ်ပေါ်လာလို့ပြောရမှာเนาะဒါအကျေပဲနောက်ဘောပါရှိနေတယ်ဆိုတော့ဘုရားဉာဏ်တော်ဆင်းလာပြီးအစုံဟောတာဒီဘောင်းလို့ပြောတာဒီဒုစရိုက်ဆယ်ပါလို့လူရင်ပြောမယ်ဆိုရင်အကြောင်းတရားပဲမှာဒုစရိုက်ဆယ်ပါရှိတယ်အကျိုးတရားပဲမှာလည်းဒုစရိုက်ဆယ်ပါရှိတယ်မှတ်ထားလိုက်ဒုရဆေဘာဆိုတာကာယဒုစရိုက်ဆိုတာဘယ်နှပါရှိလို့ဘုရားရှိတယ်။အခုကဘုရားတဲ့ဘုရားတဲ့ဘုရားအောင်စားကိုကုရတဘာအညာပြုမှားရစွာကာယဒုစရိုက်၃ပါးနော်။ဒါတော့ဘုဒ္ဓဘာသာပြောတာဘုရားကိုကုန်းတိုင်တာယန်တိုင်တာဈာန်နဲ့ငါးကိုပြောဆိုတာပြင်းပြင်းနဲ့ငါးပြောဆိုတာဒါကိုစီတူတဲ့တရားအဓိပ္ပာယ်ရှိတယ်။အတူတူပါပစ္စည်းဥစ္စာနဲ့ဥစ္စာဖြစ်ကောင်းပါလေစိတ်ရကြံညာပြီးတော့သူတော်ကဉာဏ်ကြီးခွဲတာသူတော်ကပျက်စီးစေလိုတာအဲတော့မိစ္ဆာတိအယုရှိတာအဲဒါမနောဒုစရိုက်၃ပါးရှိတာဒုစရိုက်တရား၁၀ပါးရှိတယ်ပေါ့နော်အဲတော့ဒုစရိုက်တရား၁၀ပါးဟာဒီဆိုကြတာပေါ့ဘာနာနိဘာဒကံဘုရားကိုအတက်ကိုတတ်တာအဲဒီကနောက်ဆက်ပြီးတော့ဘုရားနဲ့ဆက်တတ်တာဒါအာဟုရဲ့အာဟုကြီးစုလို့ဒါကဆက်ပြီးတော့လေ့လာကြတာဒီဘုရားကိုအတက်ကိုတတ်နေရှိတဲ့ပုဂ္ဂိုလ်ကစဉ်းစားကြည့်တတ်နေကြဆိုတော့ရှေ့ဆက်လည်းဘယ်လိုနေမလဲဆက်တတ်မှာလေနော်ကိုယ်မှာဒိဋ္ဌာကဘာမှလုပ်မတာဘူးတိလာလည်းဟောပုံပဲရိုးရိုးပဲဒီမှာစဉ်းစားရတာဘူးကြုံကြုံလို့တက်လိုက်တာလေနော်ခြင်းကောင်းလို့ယင်ကောင်းလို့ပိုးကောင်းလို့ကိုယ်ကဏ္ဍကိုလာပြီးတော့ကိုက်ပြီးဆိုလို့ရှိရင်ကိုယ်ဉာဏ်မလာပြီးတော့ရှုပ်နေပြီးဆိုလို့ရှိရင်သူများတာလီပတ္တရှိအဲ့တော့တတ်နေကြဆိုနောင်လေဆက်တတ်ပါလေတွေ့တယ်လည်းတတ်ပါလေအဲ့တော့ဝေဒိတမလည်းဆိုတော့အတက်လုံးတော့
Now leve se le miró. Taoma ve. Agudu se le ve. Pero bueno, no. Agudu a nivel. Agudu. Jesús tuve. Now the car. Colo dilema. Colo le mo cabo. Colo a nivel son chile. No. Tila me chido. Colo ya bobo a. Now leve. โจโจดโลโคมาเลยตะตะโลโคมาเลยเออเสียๆมาผิดแต่โคมุสละอาวุธตัวเนี่ยนานๆมาผิดแต่โคมอาวุธตัวเนี่ยฤทธิ์ผิดบ่ล่ะเจซูอยู่ไปล่ะยามๆโคอ่ะเลยก้าวเลยนะมะล่ะอะเราน่ะแต่เจซูอยู่แล้วสระมาผิดบ่ได้แต่อาวุธตัวเนี่ยโคมุผิดบ่ผิดบ่ล่ะดีๆแต่โคมุกูตายามๆซาๆเจียนๆๆผิดอ๋อ ตัวรบอัญญาของเปลี่ยนมาหมดเลยครับตัวรบอัญญาของเปลี่ยนมาหมดเสร็จแล้วมันสนใจกว่าติละไม่ใช่หรอกที่ติละนี่ก็เลยไม่จับไม่จับหรอกตัวรบอัญญาของตัวเปลี่ยนมาไปเลยนอนแล้วไปจုံๆตัวโหลไปตัวใส่ไปเปลี่ยนมาออกมาเลยบ้ามาอยู่ใส่มาออกเอาล่ะเนาะถ้าจะชี้ๆมาผิดแต่ ตัวรบอัญญาเปลี่ยนมาหมดเปลี่ยนมาจริงเลยที่อกุตุอ่ะนอกๆมาผิดแต่ที่เสร็จแล้วนี่တော့ตัวรบอัญญาเปลี่ยนมาหมดผิดหมดตัวก็ยมนาเวปุระเนาะตัวเจซูอยู่ไปแล้วถ้าอกุตุวันนี้พี่เนาะอกุตุเจซูอยู่ไปแล้วถ้าขายะตัวสระตัวมานะปัดแต่พี่เนาะพี่เราวสีตัวได้ตัวจ่ายอ่ะโมตาวาระยอราสนาจิ งาบาดีละกูลงจุงเนี่ยปู่กว่าเราเปียวมาคู่เลยมาเปียวน้องเลยมาเปียวอะงาบาเนี่ยมาลงเนี่ยปู่กว่ามุตาวาระเปียวเนี่ยใช่ป่ะถ้าอกุตุเนี่ยไอ้อกุตุว่าสนานี่นาวแล้วจုံๆแล้วคนเยยะยะแล้วปู่ด้วยอโจเมียๆชื่อเหมือนสรุปชื่อเนาะพวกเราหมู่ตาเราเปียวมาเลยแต่ที่เปียวมาก็ได้ลงเปียวมาเลย ชีชีมาผิดแต่มุตาวาระนอกๆมาผิดแต่มุตาวาระผิดบ่เจซูอยู่ไปล่ะอะมาถ่าละงาบาดีละชื่อแต่เนี่ยมามุตาวาระสัพพิจีซงมานะมุตาวาระจีซงเอมุตาวาระเปียวเปียวได้ปู่กว่าเนี่ยเปียวได้ปู่กว่าเนาะจาเนี่ยหาดูไม่ลงได้เสียละจังบาตะคู่มาไม่ใช่ ตัวดาราออกมาเลยว่าเมย์รู้สิตัดดาราสัมมันดาวก็เลยบอกว่าตัวเด่นยอมมาเลยอ่ะเราเลยมาเบียวได้แต่บอกว่าตัดออกไปพี่มาคู่เลยลามีมาเบียวเลยบอกว่าเราน่าจะจับมุดดาวาระตัดอาบุตรเลยน่าจะอาบุตรพี่เอาไปยอมมาเลยแต่เดี๋ยวช่วยจ้าเราปีตุนาวาซาตัวรบ้ากูยันไตปีละตัวรบ้า จริงๆคือยินดีดีเราตัวมันนารู้มันนารู้เราอย่างไรปีอะไรปีดูนาวาซาเราเราอุตส่าห์ชิบยาวตัวไปเราเออเราได้จับพวกหัวนาวเลยคนยืดตัวมาคนยืดชิบเหมือนสุรุษีนั่นตัวเลยอย่างไรไม่รู้มาเลยเราเชื่อเชื่อมาคิดแต่กงโจมกงไต่หัวนาวนาวมาคิดแต่กงไต่หัวเชี่ยวมาจีซูตัวไปแล้วนั่นคือว่าเราดาวาซา จันทร์นั่นแหละก็เบี้ยวสูงช่วงนี้สกาวเบี้ยวเอ็มนั่นมาจันทร์ที่มันนั่นมันยันใส่นะแต่เบี้ยวเนี่ยจะสักจันทร์นั่นเนี่ยยันใส่เบี้ยวเนี่ยจะสักนาวเลยรู้ไม่ใส่เบี้ยวเนี่ยมาเลยสองท่านมุ่งชีวิตแต่สองท่านมุ่งชีวิตแล้วพวกเราเป็นเบี้ยวคู่เลยมันเป็นนาวเลยมันเบี้ยวนะแต่ยังที่จันทร์นั่นเบี้ยวสูงยี่สิบอาวุธตัวเดียวนาวเลยจงใจลาลุ่ยเสียแต่ดาวที่มันยันใส่ ยอมเลยเราเปลี่ยนจีนในสกาจีได้เปล่าเปลี่ยนจีนในสกาสระดาที่อดีตเป็นแม่ในสกาบุอดีตเป็นแม่ในสกาบุเปลี่ยวในสังสารกุดูละอากุดูละอากุดูละเวโมหะยิ่งขังอีกแล้วนะอะไรมีอะไรที่นั่นมาอดีตเป็นในสกาเป็นเปลี่ยวในยามมีอะไรเนาะตีละเนี่ยบัดเดือดเดือดมุต
ကာလအားလျော်စွာ
ဒါ
မာတက်တပ်ဖြတ်မှုကျအဝိဒုရီယာဆက်လက်ပြီးတော့လေပြမာတက်တပ်ဖြတ်မှုကျအဝိဒုရီယာဖြစ်အောင်ဒီကိစ္စကိုပြပါမယ်တပ်ဆက်ဆက်ပါကိုလို့တည်တော့နော်ဒါအဝိဒုရီယာကနေပြီးတော့ပေါ့ဒီဝိဒုရီယာကိုကျေးဇူးပြုလို့တော်လေးဆုံးဆုံးနေလို့ရှိသွားပါဘူးအဲ့တော့ကိုယ့်ရဲ့စာအုပ်မှာမှတ်ထားရုံနဲ့ကိုယ့်ရဲ့ကောင်းရမှာလည်းမှတ်ထားရုံနဲ့ဒါကမကြီးသေးပါဘူး။ဘာလို့ ਆ ။တရားမေတရားမေအတာပတိယစာရည်ကိုပါဠိလာထားတယ်ဆိုတော့ဒီကုသိုလ်တရားနဲ့ကုသိုလ်တရားဖြစ်ပေါ်နေတဲ့လာတာဟုတ်တယ်နော်။အဲ့တော့ဒီကိုယ်ကအာဟုတရားနဲ့အာဟုတရားကိုပြုပါဠိလာထားတာ။အဲ့တော့ကိုယ်ပုံစံရပါပဲ။နော်အာဟုရဲ့အပြစ်တွေကိုစဉ်းစားယူနော်စဉ်းစားယူအပေါင်းအပေါင်းကြီးကပြေစုံပံဘုရားတရားကိုဒီမှာများတာနော်ဤလာရတာစဉ်းစားကြည့်တာယောဂီရာဂဒေါသမောဟမာနတိတိပတနာဆိုတဲ့တရားခုနဒုစရတရားဆယ်ပါးဒုစရတရားဆယ်ပါးဆိုတာသူ့ရဲ့အတိုင်းကိုကောက်လာတာမှရမယ်ဆိုတော့လောဘဒေါသအဲ့ဒီရာဒီခံပါတော့ညော့နေတော့ဘာလို့ရမလဲဘာလို့ရမလဲဖြစ်နေတယ်ဒီကျင့်ရမယ်တောင်းတဲ့အမြင်နဲ့ရှိရမယ်နော်ကောင်းတဲ့အမြင်နဲ့ရှိရမယ်အစစ်စစ်ဘူးနော်မကောင်းတဲ့အမြင်ရှိတော့တော့ဒီတရားတို့ဖြစ်ပေါ်မှာလေဆိုရပါသေးတယ်အရင်ကလည်းဒီသူစရတရားဆယ်ပါးရှိဘာသာတော့မပြုတ်ပြုတ်ဆက်လို့ရှိနေတော့ကြီးမားတယ်ကြီးမားလို့ရှိတော့တာ။နောက်ဒါပြည့်အစင်ရင်ကလာခေါ်တည်ရမှာ။ဒီသူတော်ကတူတာတူတော့အောင်ကူရဆက်နေဖြစ်ပေါင်းဆိုလို့ဒီရမကောင်းသိလို့ရှိရင်တော့ပေးရမှာပေါ့။နောက်ပေးရမှာပေါ့။ဒါအဋ္ဌာပြုတ်ပြီးတော့ဒါကဘုရားတိလကမာလေးတင်ရောတာပေါ့။တိလကလုံးချုံမယ်ဆိုလို့ရှိရင်လည်းဒီစဉ်းစားကြည့်အာဘာဒီလာငါဒီခံရအောင်ဖြူစီပြအောင်စောင့်ထိုင်ပါလေဆိုလို့ဒီလာကလေးနဲ့ပိုင်လိုက်ပတ်တည်နေတယ်သူတော်ကတက်ခြင်းသူတော်ကတက်ခြင်းလည်းမရှိတော့ဘူးခိုးမှုလည်းမရှိဘူးသူတော်ကအရာပြောင်းတာမှုလည်းမရှိတော့ဘူးအာဒီမှာနေပြောမှုသူများကိုရမ်းတိုင်းမှုဉာဏ်နဲ့ပြောဆိုခြင်းမျိုးအစကပြောဆိုမှုအကုန်လုံးကာယဒုစရိုက်ကောဝစီဒုစရိုက်ကောလုံးချုံနေဘူးလားလုံးချုံနေတယ်ဟုတ်တော့ဗျာဒါရောဒီလောက်ဆောက်ပြလိုက်လို့ရှိရင်ဒါဘုရားဘာတောင်းမှုစတယ်ဖြစ်မှာဖြစ်ပေါ်တော့ပါဘူးကိုယ်ဒီလောက်ဆောက်လာတာကိုဒီလောက်ဆောက်လာတဲ့နောင်လည်းဘလောက်ပဲခွင့်ရည်ကြုံကြုံဒီဘုရားတောင်းမှုကိုဖြစ်ပါအောင်လားဖြစ်ပါအောင်ဒါကြောင့်ဒီလောက်ကလုံးချုံစေဒါအဲကြာတဲ့မနောဒုစရစနာကြီးဘိဇာများပါတော့မိစ္ဆာတိတိဒီကဘိဇာသူတော်ကဥစ္စာလုပ်ခြင်းများဘာကြောင့်လုပ်ခြင်းလဲမသိလို့ဟုတ်တော့မလားသူတော်ကိုအာဃာတဖြစ်တာသူတော်ကိုပြစ်စီရပြစ်စီကြောင့်ကြာစီနေတာဘာကြောင့်လို့တော့ဖြစ်တယ်ဘာကြောင့်လို့အဲ့ဒါမသိလို့မသိလို့ခုနကအလူနာမေးစဘာအကျိုးမရှိတော့စတဲ့ဖြစ်မှာအဲ့ဒါလေသူကမသိလို့မိစ္ဆာတိတိအဲ့ဒါကိုမိစ္ဆာတိတိကလည်းမဖြစ်တော့ဘူးလေတာမာတိတိဖြစ်တော့ပါလေအမြင်မှရအမြင်မှလာရလာတာကြတာဒီမှာအမြင်မှဆိုတဲ့မှာအဆင်ပြေရှိပါလေဖရာတရားတော်လေးလာရင်လည်းတရားနာရင်လည်းဒိဋ္ဌိတက်ရင်လည်းအမြင်မှလည်းရမလားဘူးလားရလာတယ်လေဒါနအတိတရားဆိုတာရှိတယ်ဆိုတော့မတရားဘူးလားပြရတယ်တို့ရအောင်လို့ကြိုးရအောင်စေကံမှုချရှိပါလို့တရားတယ်။မိဘနှမရဲ့ဂုဏ်ကျေးဇူးအရှိပါလို့တရားတယ်။နောက်မိစ္ဆုဘလောတုံလောကဆိုတာရှိတယ်လို့တရားတယ်။နောက်ဘယ်ပြိဏ္ဍပြိစရာရှိတယ်ကိုယုံကြည်တယ်။နောက်ဖယားယာနာဆိုတာရှိတယ်ကိုယုံကြည်တယ်။ယုံကြည်တဲ့အတွက်ကြောင့်အမြဲမှရှိတဲ့အတွက်ကြောင့်ဒါနာလည်းယူနိုင်တယ်။နောက်ခုနအဘိဇာဆိုတဲ့စိတ်မျိုးစလည်းကိုယ်ပြနေတယ်တော်လာလည်းပြနေတယ်ဒါကြောင့်ဒါတရားရမဒါလေးလာလဲဆိုတာဒီမှာကုသအမှု
ဒီလာတာလည်းတရားဒီကိုမိမိအတလုံးသားမှာထားပြီးတော့ရှေ့ဆက်ပြီးအာဟုတုတရားမဖြစ်ရပဲနဲ့ကုတုတရားဤသာလည်းဖြစ်ရလေအောင်ပေါ့နော်ဒါနာကိုတိလာကိုဘာဝနာတရားကိုဘောညာအာထုတ်နေကြပါစေအဲ့လိုဒါနာတိလာဘာဝနာတရားဤဝါမြအာထုတ်နေကြတဲ့အတိုင်းအာဟုတုတရားဤခေါင်းပါတဲ့ခေါင်းပါပြီးတော့ဒါဆက်ရဖြူစင်မှတ်စင်မှုရှိပြီးတော့ဒီဝိပဿနာဉာဏ်တွေကလည်းပဲဆင်းတဲ့ဆင်းရင့်ပြီးတော့ပေါ့ဒ
ဒီလာပေါ်မြတ်အထုံနေကြတဲ့အတိုင်းဒီတရားပုရိယာနိဗ္ဗာန်ချမ်းသာတရားတော်